မအသက်16နှစ်သမီးတွေကနေပြီးတော့တခိုင်နှုံးရွှေအင်ဂျင်အောင်မြင်ခဲ့ပြီးတာအခုဆိုလို့ရှိရင်အခုလာမဲ့2024ခုနှစ်ဆိုလို့ရှိရင်တခိုင်နှုံးရွှေနုပညာသက်တမ်းအနည်း40ရှိပါပြီရှင်မင်းသားကြီးကတိတယ်လေတိတော့အားတဲ့မင်းသမီးလေးကရမ်းလာတာပဲတဲ့ရမ်းလာတော့ကျွန်တော်ကဘာဝေးရမှတောင်မသိတော့ဘူးဆိုပြီးတော့သူကဝတ်စားတွေရွေးတာပေါ့နော်အမအဲ့ဒီအချိန်မှာအုံကုန်ရောင်လေးပေါ့နော်အုံကုန်လိမ္မော်ရောင်လေးရွေးထားတော့သူကဝတ်စုံကိုပထမသူကဟိုအဝါလားမသိဘူးရွေးထားတာအဲ့ဒါကိုသူကပြန်ပြီးတော့စိမ့်ပြာရောင်ပေါ့နော်အဲ့ဒီအရောင်လေးကိုသူကဆန့်ကျင်ပဲအရောင်လေးရွေးလိုက်တော့အဲ့ဒီအစီအစဉ်လေးကိုတော့အမအမှတ်မိပါတယ်အမကအမှန်ကတော့သူကအမကိုပျော်စေခြင်းလို့ပြောတာပေါ့နော်အဲ့အဲ့ဒီကျမအမလည်းရရဲ့တင်းတင်းနဲ့ကပစ်သွားတယ်ပြီးတော့လည်းပြန်ကြည့်တဲ့ခါမှလည်းသူဝတ်တဲ့အရောင်လေးနဲ့အမဝတ်ထားတဲ့အရောင်လေးကရမ်းကိုမက်ချ်ပစ်တယ်ဆိုတော့သိရပါတယ်အဲ့အမနဲ့ကတော့ရုပ်ရှင်မင်းသားကြီးဦးဝင်းဦးနဲ့ကတော့အမတ်တရအဲ့ဒါလေးပဲဆုံးဖြစ်ပါတယ်ဟာပင်ွယ်မူရာကျွဲလာကုန်တင်တယ်မာလာနွေခိုင်ညာရဲ့တယောက်သူတယောက်လို့အောင်မိတယ်ချင်းမျိုးမလာပါရင်ကွဲဒီလိုလဲတကယ်ဦးဝင်းဦးဟာသူကဒီငွေကြေးကိုမကြည့်ဘူးပေါ့နော်အမှုပညာအောင်မြင်မှုပြီးတော့သူ့ရဲ့အမှုပညာသမားတွေရက်တည်နိုင်မှုအတွက်ကို तू ကအမြဲတမ်းဦးစားပေးပြီးတော့ဟိုဝါသနာစေရနာအနစ်နာပေါ့နော်အဲ့ဒါမျိုးတွေကို तू ကလုပ်ခဲ့တယ်ဝါသနာရမ်းပါတဲ့အတွက်ကြောင့်မလို့ဒီရုပ်ရှင်လောကမှာလည်းခုနောက်ပေါ့ဟိုငွေကြေးရ तू ကမကြည့်တော့ဘူးဒီအမှုပညာတွေအောင်မြင်မှုအဆင်ပြေမှုအတွက်ပဲ तू ကဟိုစကြည့်ခဲ့ပါတယ်ဒါကြောင့်မလို့လေဆရာအမြဲတမ်းခဏခဏပြောခဲ့ပါတယ်ဟိုအမှုပညာတကယ်အမှုပညာချစ်တဲ့သူတွေကဟိုမချမ်းသာဘူးပေါ့နော်ဟိုအားလုံးအတွက်ကို तू ကလှုပ်ပေးခဲ့တဲ့အတွက်ကြောင့်မလို့အင်မတန်မှကျေးဇူးကြီးတယ်ဆိုတဲ့အကြောင်းကိုဆရာဦးဟမြတ်မောင်ကခဏခဏပြောခဲ့ပါတယ်မလေး16နှစ်သမီးကလေးကတခိုင်နှုံးရွှေအေးမြင့်ဆိုပြီးတော့1984ခုနှစ်ကလေးကတခိုင်နှုံးရွှေငိတ်အောင်မြင်ခဲ့တာဖြစ်ပါတယ်ဒါဆရာဦးမမြတ်မော်ရဲ့ဟိုစတင်ပြီးတော့ဖွဲ့စည်းခဲ့တဲ့တခိုင်နှုံးရွှေအငိတ်ဖြစ်ပါတယ်ရှင်။အမအသက်16နှစ်သမီးတွေကနေပြီးတော့တခိုင်နှုံးရွှေအငိတ်အောင်မြင်ခဲ့ပြီးတာအခုဆိုလို့ရှိရင်အခုလာမဲ့2024ခုနှစ်ဆိုလို့ရှိရင်တခိုင်နှုံးရွှေနုပညာသက်တမ်းအနည်း40ရှိပါပြီရှင်။ဟုတ်ကဲ့အခုလောလောဆယ်မှာတော့အမကလေဟိုအနည်း40ပြည့်မှာတခိုင်နှုံးရွှေအငိတ်နဲ့ပတ်သက်ပြီးတော့အမအနည်း20ပြည့်တုန်းကတော့ဒါလူရှင်တော်ကြီးတွေနဲ့ဖြောပြတင်းဆက်ခဲ့တာပေါ့နော်အနည်း40ပြည့်မှာတော့အမကလေအမှုပညာသက်တမ်းအနေနဲ့အမရဲ့ဟိုသင်တန်းမှာပေါ့နော်သင်တန်းကလေးတွေနဲ့အတူတူအမပရိသတ်ကိုဖြောပြပါမယ်ပြီးတော့လေအမအနေနဲ့ဒီအမရဲ့ဒီတခန့်လူရှင်မြန်မာကာချာရှုပ်ဖွဲ့ရနေပြီးတော့ဒီပရိသတ်ကိုမြန်မာယူရကများနဲ့ဖြောပြတင်းဆက်ဖို့ရှိပါတယ်ရှင်ဟုတ်ကဲ့ဆရာဦးဟမြတ်မော်က2024ဆိုလို့ရှိရင်အနှစ်20ရှိပါပြီ။ဆရာတို့တော့အမနေတိုင်းလို့လို့သတိရပါတယ်။နေတိုင်းလို့လို့သတိရတယ်။တန်တမိတယ်။နောက်ခုနလိုပေါ့ဆရာအကြောင်းကိုအမြဲတမ်းအမတွေးပြီးတော့ပြောခဲ့တယ်။ဆရာရဲ့တွင်တင်ဆုံးမမှုတွေကိုလည်းအမြဲတမ်းကြားရောက်ပြီးတော့အမရဲ့ဟိုဆုံးမမှုတွေကိုနာခံပြီးတော့အမအမြဲတမ်းနေခဲ့တာဖြစ်ပါတယ်။အခုဆိုလို့ရှိရင်လည်းဒါဒီနေ့ပွဲမျိုးဆိုလို့ရှိရင်လည်းဒါဆရာရဲ့ကျေးဇူးကြောင့်တခန့်တုံးရွှေအေးမြဲဆိုပြီးတော့စင်မုံတက်ရတဲ့အတွက်ကြောင့်ဒါဆရာကျေးဇူးကအင်မတန်မှကြီးမားလာပါတယ်။ဒါကြောင့်မလို့အမအနေနဲ့ခင်မုန်းကြီးဆယ်ပါးထဲမှာတပါးပါဝင်ဖြစ်တဲ့ဆရာဦးဟမြတ်မော်ကိုလေမြင့်စင်နေတိုင်းအမရှိခိုးပြီးတော့ကြော့ပါတယ်၊ဂါရမပြုပါတယ်။အဲတာလီကတော့အရင်တော့မော်ဒယ်လုပ်တယ်၊သရုပ်ဆောင်လည်းလုပ်ပါတယ်။အခုတော့စီးပွားရေးလုပ်ငန်းဘက်ကိုသူကဦးတည်ပြီးတော့လုပ်လုပ်ပေးနေပါတယ်။အဲတသားအခုဆိုလို့ရှိရင်သား28နှစ်ရှိပါပြီချွေးမတော့မရသေးပါဘူးဟုတ်ကဲ့အမှုပညာလှုပ်ရှားမှုကတော့လေအမအခုအချိန်ထိဒီတခိုင်နှုံးရွှေအငိတ်စကကလေးရောမကခင်ရောမြမရိုးရအကစောင်းပတလာသင်တန်းများကိုသင်ကြားပေးပါလေနောက်ပိုင်းမှာတော့အမရုပ်သေးပညာမှာထည့်ပြီးတော့သင်ကြားပေးပါလေနိုင်ငံခြားသွားကျင်တဲ့ကလေးတွေဟလာဟိုခုနလိုပေါ့နော်အငိမ့်ရိုက်မဲ့ကလေးတွေပြိုင်ပွဲဝင်မဲ့ကလေးတွေနောက်မော်ဒယ်ပြိုင်တဲ့ကလေးတွေရုပ်ရှင်မင်းသမီးတွေလည်းလာပြီးသင်ကြပါတယ်ဟိုမြမအကစောင်းပတ်တလာရုပ်သေးသင်တန်းများကိုအမအနေနဲ့အိမ်မှာပဲဖွင့်လှစ်ထားပါတယ်ဒါကြောင့်မို့လို့ဟို
နိုင်ငံသားတွေလည်းလာပြီးတော့သင်ကြပါလေရှင်မြန်မာလူမျိုးမှန်လို့ရှင်တော့မြန်မာရိုးရအနုပညာလေးကိုသိထားသင့်တယ်လို့ထင်ပါတယ်ဒါကြောင့်မလို့တခါလို့ရွှေအေးမြေအနုပညာသင်တန်းမှာလာရောက်ပြီးတော့သင်ကြကြပါလို့အေးရဖိတ်ခေါ်ခြင်းပါလေရှင်ပြီးတော့လည်းနောက်ထပ်လေးအမခုနလိုပေါ့မင်္ဂလာဆောင်ပွဲတွေမှာလည်းအခါတော်ပေါ့နော်အခါတော်သချင်းတွေဆိုပေးပါတယ်ဒီစောင်းနဲ့အစုံနဲ့ဆိုပေးတာရောနောက်ခုနလိုတီဝိုင်းဒဝိုင်းလို့ပေါ့နော်တစ်ပွဲလုံးဖြော်ပြတာရောအကုန်လုံးစီစဉ်ပေးပါတယ်ဖြော်ပြပေးပါတယ်မင်္ဂလာဆောင်အခါတော်ပွဲတွေလည်းတည်ဆူပေးပါတယ်ဟိုတခါလုံးရွှေအေးအေးမြန်မာမှုတိတ်ဂီတာဖွဲ့ပေါ့နော်အဲ့ဒါပြီးတော့မဘာလို့တည်လဲဆိုတော့ဒီဟိုတယ်ပွဲတွေမှာမြန်မာ culture show ပေါ့နော်မြန်မာရိုးရအကတွေကိုနိုင်ငံသားဧည့်သည်တော်တွေကိုဖြော်ပြတင်ဆက်ပေးပါတယ်အဲ့ဒါကြတော့ဒီရည်ချင်းမှုတက်ကတူကចောင်းစင်းနေထားတဲ့ကလေးတွေနဲ့အတူတူအမပူပေါင်းပြီးတော့ဖြော်ပြတင်ဆက်တာဖြစ်ပါတယ်ရှင်။ဟုတ်ကဲ့။ဟိုရုပ်ရှင်မင်းသားကြီးဦးဝင်းဦးဆိုတာတော့လေအင်မတန်မှတော်တဲ့ပုံကိုကြီးဖြစ်ပါတယ်။အမတို့လည်းရန်ကိုလေးစားရပါတယ်နော်။ဆရာဦးကမြတ်မောကလည်းရုပ်ရှင်မင်းသားကြီးဦးဝင်းဦးရဲ့တပည့်ခံအရင်တပည့်အရင်ပဲဖြစ်ပါတယ်။ဒါကြောင့်မလို့အမအနေနဲ့ဒါ16နှစ်သမီးမှပေါ့နော်။ပထမဦးဆုံးရုပ်ရှင်မင်းသားကြီးဦးဝင်းဦးနဲ့မန်တောင်ရေခိုအကကိုမြမအတန်ခစ်ပေါ်တိတ်ဂီတာဖွင့်နေတူတူအမရိုက်ကူးကပ်ပြခဲ့ပါတယ်အဲ့ဒီလိုရိုက်ကူးကပ်ပြတဲ့ခါမှာအမငယ်သေးတာပေါ့နော်ငယ်သေးတော့မင်းသားကြီးကိုရှိန်ပြီးတော့ရန်ကြောက်နေတာပေါ့နော်ကြောက်တဲ့ခါမှာအမအနေနဲ့ဘာတလုံးမှစကားမပြောခဲ့ဘူးသို့တော်လည်းမင်းသားကြီးကသိတယ်လीသိတော့အားတဲ့မင်းသမီးလေးကရမ်းလာတာပဲတဲ့ရမ်းလာတော့ကျွန်တော်ကဘာဝေးရမှတောင်မသိတော့ဘူးဆိုပြီးတော့သူကဝတ်စားတွေရွေးတာပေါ့နော်အမအဲ့ဒီအချိန်မှာအုံကုန်ရောင်လေးပေါ့နော်အုံကုန်လိမ်မော်ရောင်လေးရွေးထားတော့သူကဝတ်စုံကိုပထမသူကဟိုအဝါလားမသိဘူးရွေးထားတာအဲ့ဒါကိုသူကပြန်ပြီးတော့စိမ့်ပြအောင်ပေါ့နော်အဲ့ဒီအယောင်လေးကိုသူကစန့်ကျင်ပဲအယောင်လေးရွေးလိုက်တော့အဲ့ဒီအစီအစဉ်လေးကိုတော့အမအမှတ်မိပါတယ်အမကအမှန်ကတော့သူကအမကိုပျော်စေခြင်းလို့ပြောတာပေါ့နော်အဲ့အဲ့ဒီကျမအမလည်းရရဲ့တင်းတင်းနဲ့ကပစ်သွားတယ်ပြီးတော့လည်းပြန်ကြည့်တဲ့ခါမှလည်းသူဝတ်တဲ့အယောင်လေးနဲ့အမဝတ်ထားတဲ့အယောင်လေးကရမ်းကိုမက်ချ်ဖြစ်တယ်ဆိုတော့သိရပါတယ်အဲအမနဲ့ကတော့ရုပ်ရှင်မင်းသားကြီးဦးဝင်းဦးနဲ့ကတော့အမတရားအဲ့ဒါလေးပဲဆုံးဖြစ်ပါတယ်သို့တော်လည်းအမကလေအခုနောက်ပိုင်းအသက်ကြီးလာတဲ့ခါမှာဦးဝင်းဦးရဲ့ရုပ်ရှင်ကားတွေကိုအမခဏခဏကြည့်ရတယ်ပေါ့နော်။စောင်းအိမ်မက်တို့အဲမုံရွှေကြီးတို့အတွေ့အတာတို့ဒီလိုစကားတွေကြည့်တဲ့ခါမှာသူ့ရဲ့ပညာဟာရမ်းကိုတော်တယ်ဆိုတာသိရတဲ့အတွက်ကြောင့်မလို့အမအမြဲတမ်းဦးဝင်းဦးကိုလည်းဂါရဝပြုပါတယ်။အမအနေနဲ့လည်းဒီဆရာဦးဝင်းဦးနဲ့တပုတ်သေးရိုက်လိုက်တယ်ဆိုပေမဲ့လည်းပရိသတ်ကတော်တော်လေးကိုအားပေးကြတာဖြစ်တဲ့အတွက်ဒါဦးဝင်းဦးကလည်းကျေးဇူးရှင်တစ်ပါးဖြစ်ပါတယ်။ခင်မူကြီးဆယ်ပါးကြီးတမလည်းအမြဲတမ်းဦးဝင်းဦးလည်းကြော့ပါတယ်။မောင်တို့လာကြည့်ဖို့ကွဲကညာမင်းကျော်ရဲ့ငင်းငန်းစစ်ကွန်းညာနာတော့နင်းညိုညိုရစ်ထားသလားရွှေမှကြောင်ရဲ့ဒူလူမှုလူလူရဲ့ညာနာတော့နင်းညိုညိုရစ်ထားသလားရွှေမှကြောင်ရဲ့ဒူလူမှုလူလူရဲ့ကြော်ရင်းလေးသာပါပြီနမိတ်ကောင်းမြင်မယ်နေဦးကြတော့ဝဲသင်ွယ်မူရာကျွယ်သာကုန်တင်တယ်မာလာနွေခိုင်ညာရဲ့တယောက်သူတယောက်လို့အောင်မိတယ်ချင်းမျိုးမလာပါရင်ကွဲဒီလိုလက်တကယ်ကောင်းတော့ပါရင်လည်းခင်မင်းဖြစ်သေးချာမိတယ်သာသင်ွယ်မူရာကျွယ်သာကုန်အဲ့ဒီလိုအစီအစဉ်ရတော့လေလောလောဆယ်မရှိသေးပါဘူးဒါပေမဲ့ဆရာတော့လေဟိုဆရာတော့သူ့ရဲ့ဆရာဖြစ်တဲ့ရုပ်ရှင်မင်းသားကြီးဦးဝင်းဦးကြောင့်ကိုခဏခဏပြောပြပါတယ်ခဏခဏပြောပြတဲ့အတွက်ဦးဝင်းဦးကအဲဘာစားတော့ကြိုက်တယ်ဘလို့နေတယ်သူ့ရဲ့အနေထားဘလို့ရှိတယ်ဆိုတော့အများနဲ့ပြောပါလေ။ तू ဟာဟိုဦးဝင်းဦးဟာ तू ကဒီငွေကြေးကိုမကြည့်ဘူးပေါ့နော်။အနုပညာအောင်မြင်မှုပြီးတော့ तू ရဲ့အနုပညာသမားတွေရက်တည်နိုင်မှုအတွက်ကို तू ကအများနဲ့ဦးစားပေးပြီးတော့ဟိုဝါသနာစေရနာအနစ်နာပေါ့နော်။အဲ့ဒါမျိုးတွေကို तू ကလုပ်ခဲ့တယ်ဝါသနာရမ်းပါတဲ့အတွက်ကြောင့်မလို့ဒီရုပ်ရှင်လောကမှာလည်းခုနောက်ပေါ့ဟိုငွေကြေးရ तू ကမကြည့်တော့ဘူး။ဒီအနုပညာတွေအောင်မြင်မှုအစဉ်ပြေဖို့အတွက်ပဲ तू ကဟိုစကြည့်ခဲ့ပါတယ်ဒါကြောင့်မလို့လေဆရာအမြဲတမ်းခဏခဏပြောခဲ့ပါတယ်ဟိုအနုပညာတကယ်အနုပညာချစ်တဲ့သူတွေကဟိုမချမ်းသာဘူးပေါ့နော်ဟိုအားလုံးအတွက်ကို तू ကလှုပ်ပေးခဲ့တဲ့အတွက်ကြောင့်မလို့အင်မတန်မှကျေးဇူးကြီးတယ်ဆိုတဲ့အကြောင်းကိုဆရာဦးဟမြတ်မောကခဏခဏပြောခဲ့ပါတယ်အဲထုံနီးလကောင်းမဲ့ဆရာဦးဟမြတ်မောကလည်းဒီအနုပညာချစ်တဲ့အငိမ့်ကိုချစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့လူရှင်တော်တွေသူ့ရဲ့အဖွဲ့သားတွေအကုန်လုံးကိုအစဉ်ပြေအောင်ဆရာကလှုပ်ပေးခဲ့တယ်ခုနလိုပေါ့နော်ဟိုတခါတလေကို့အတွက်မကြံရင်နေပါစေ
กงลงเส้นเบียงเสียแล้วไปเกเรไอ้รามีอุปยอดาวะโอ้ตัวจ้ารอโอ้ไม่รู้พี่ว่ามันเลยที่จัดเสียรีลูมีมหัศจรรย์เนาะไอ้เท้าโก้ไอ้เท้าเท้าบีมาจันนากงเชี่ยมสระมีมหัศจรรย์อากงลงเชี่ยมบีมาโก้ด้วยจันลามาจันลามาตีอุปน้อไอ้ไอ้ลูลูมีอุปน้อเสียรอนุปิญญาวาดนาปาร์เรด้วยตัวเวทไปใส่ไอ้ใส่บีรอมีนะอยู่ยักกุยสุเลยยักเฮเรยี่สุเลยยี่โอ้ก็แก่เลยพอเนาะโอ้ไอ้น่ะမျိုးလေးတွေလောက်ခဲ့တာဖြစ်ပါတယ်တကယ်ဝါသနာပါတဲ့အမှုပညာသမားကြီးတွေနဲ့ဟိုအေးမြလည်းဆုံတွေ့ကြရတဲ့အတွက်အင်မတန်မှကံကောင်းတယ်လို့ထင်ပါတယ်ရှင်